တရုတ်နိုင်ငံကွမ်တုံပြည်နယ်ဆန်ဝစ်မျိုးမှာဖန်စီခံထားရတဲ့မြန်မာနိုင်ငံသား20ဦးအားတရုတ်ကမြန်မာဘတ်တို့ဧဖလာ9ရက်နေ့ကပြည်လည်လွှဲပြောင်းပေးခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်မူဆယ်မျိုးနှစ်နိုင်ငံပြည်ဝင်ပြည်ထွက်စစ်စီရေးဂိတ်နန်းတော်ဂိတ်မှာဧဖလာ9ရက်နေ့ညနေ3:45မိနစ်အချိန်ကတရုတ်နိုင်ငံကွမ်တုံပြည်နယ်ဆန်ဝစ်မျိုးရှိအချင်းထောင်မှာမြန်မာနိုင်ငံသား20ဦးအားပြန်လည်လွှဲပြောင်းရမြန်မာနိုင်ငံတာဝန်ရှိသူများကစနစ်တကျလက်ခံခဲ့ပြီး facility coordinator ပြုလို့စောင့်ကြည့်လျက်ရှိကြောင်းသိရပါတယ်။အဆိုပါမြန်မာနိုင်ငံ ၂၀အားတရုတ်နိုင်ငံရွှေလီနယ်စည်ပြည်ဝင်ပြတ်သက်စစ်စေးအရာရှိမစ္စတာအားဝေကလွှဲပြောင်းပေးအပ်ခဲ့ရာလူဝင်မှုကြီးကြပ်ရေးမှုဌာနခွဲကလူဝင်မှုကြီးကြပ်ရေးမှုဦးကျော်နိုင်မြင့်ကလက်ခံခဲ့ပါတယ်။အဆိုပါလွှဲပြောင်းလာသူများထဲမှာအမျိုးသား၃ဦးအမျိုးသမီး၁9ဦးစုစုပေါင်း၂၀ဦးရှိက၎င်းတို့ဟာမြန်မာနိုင်ငံကချင်၊ရှမ်း၊ရခိုင်၊ချင်းစတဲ့ဒေသများကတရုတ်နိုင်ငံအတွင်းစေယုံအတီးအီးမှာတွားရောက်လုံခြုံရေးလွန်ခဲ့သော၂လမှ၈လအတွင်းတရုတ်နိုင်ငံကွမ်တုံပြည်နယ်ဆန်ဝစ်မြို့မှာတရားမဝင်အလုပ်သွားရောက် လောက်က াই မှုဖြင့်ဖန်းစည်းခံခဲ့ရတာဖြစ်ပါတယ်အစိုးရလက်ခံရရှိသူတွေကိုမူဆယ်မြို့နယ်ကိုဗစ်19အဆောက်အုံရောဂါကာဝယ်ထင်းကျုံစောင့်ကြည့်ရှုရေးအဖွဲ့ထံလွှဲပြောင်းအနံ့ခဲ့ပါတယ်နေဆက်ကနေဝင်လာတဲ့သူတွေကို facility quarantine နဲ့ home quarantine များတက်မှတ်ထားရှိပြီးတက်မှတ်ထားတဲ့စောင့်ကြည့်ရေးစင်တာတွေမှာစာရေးတောင်ကြီးနေထိုင်ရေးတွေစီစဉ်ပေးထားပြီး၁၄ရက်စောင့်ကြည့်သွားမှာဖြစ်ပါတယ် အခုလက်ရှိမှာတော့ဟုန်းကွာဒင်269ဦးနဲ့ facility quarantine ကတော့24ဦးတို့ကိုလက်ခံနေရာချထားပေးလျက်ရှိပါတယ်လို့ညဆက်ကနေဝင်လာတဲ့သူတွေကို facility quarantine လက်ခံရေးနေနေရာချတာရေးဆက်ကုန်မဒီဥက္ကထရေမှုကြုံညုံကပြောပါတယ်လက်ရှိမှာတော့မြန်မာနိုင်ငံမှာ corona virus ကြောင့်ရောဂါဖြစ်ပွားသူ20ခန်းရှိပြီဖြစ်ပါတယ်